ကတ်လန်ဒေဒအဆိုရအဖွဲ့ကိုဖျက်သိမ်းတဲ့ရာရအခွင့်အာဏာသူ့ကိုအထက်လူတော်ပေးစီနေတဲ့အကြောင်းနဲ့ရွေးကောက်ပွဲကိုလည်းဆုံးနိုင်သည်မဆော့ဆော့ခေါ်ယူခြင်းပါဖို့စပိန်ဝန်ကြီးချုပ်မာရီယာနိုရဟိုင်းကစနေနေ့မှာပြောလိုက်ပါတယ်။စပိန်အဆိုရအဖွဲ့အထူးအစည်းအဝေးခြင်းပါအပြီးမှာကတ်လိုနီးယားဒေတာကိုပိုင်းအုပ်ချုပ်ခွင့်ရအာဏာကိုရုတ်သိမ်းပြီးဘ ഹു အဆိုရကထိမ့်ကျုန်နိုင်တဲ့လုပ်ငန်းစဉ်ကိစ္စခြေလန်းပြင်းတဲ့အနေနဲ့ဒီလိုအာဏာမျိုးလိုရဲလို့ဝန်ကြီးချုပ်ကပြောကြတာဖြစ်ပါတယ်။ la primera medida ကျွန်တော် mainku ရဲ့သုံးမိုက်မှလဲပတ်သွားပြီးပါပြီပထမဆုံးလုံးဝမှာကာတလ ोन ီးယားမှာရုပ်ောက်ဘွဲတွေကျင်းပါတဲ့ဥတီချက်တွေနဲ့တက်ဆိုင်တဲ့ကိစ္စတွေကိုဘူအဆူဟာကပဲလုံးဆောင်သွားဖို့ဖြစ်ပါတယ်စိနေကသုံးချက်ခရင်ကာတလ ोन ီးယားလှွတ်တော်ကိုဖျက်သိမ်းနိုင်တဲ့အာဏာဟာဝင်းချျုပ်စီကိုလွှဲပြောင်းပေးတာဖြစ်သွားပါမယ်ဒီလိုဆိုရင်ဝင်းချျုပ်က၆လအတွင်းရုပ်ောက်ဘွဲတွေကျင်းမှနိုင်ပါတယ်ကျွန်တော်ယွေရင်ကတော့ဒီလိုမြဲမြဲလုံးရတာဟာစပိန်ရဲ့ institution တွေပြန်လည်တည်ဝင်စီဖို့ဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ရဲ့အနာဂတ်အတွက်ပါရုပ်ောက်ဘွဲကျင်းဖို့ယွေရင်ဖြစ်ပါတယ်အများစုကလည်းဒါကိုပဲလိုလားနေပါတယ် ပြည်သ e, pues ူတွ í, pues de inglés, so ေရ si ဲ့အခွင့်အရေးနဲ့တူတရားဥပဒေစိုးမိုးမှုတူကျင့်ဝေးနေထိုင်မှုနဲ့လူ့ကရင်တွေပြန်ကောင်းမှုစတာတွေအတွက်ပါကတ်လုန်နီးယားဒေဒါဆိုင်ရာအဆိုရတစ်ခုလုံးရဲ့လောက်ပိုင်권အနာကိုဗဟိုအဆိုရဝင်ကြီးတွေကပဲလွှဲပြောင်းမှုဝင်ကြီးချုပ်ကပြောဆိုခဲ့တာဖြစ်ပါတယ်။တရားလွတ်လပ်ရေးအတွက်ခွဲထွက်ဖို့ဆန္ဒခံယူခဲ့တဲ့ဒေတာကိုဖွဲ့စည်းပုံပါပုံမှန်အတိုင်းအရေးယူဖို့ရဟိုင်းအဆိုရကတောင်းလျှောက်ပြောဆိုခဲ့တာဖြစ်ပါတယ်။ပြန်ပြောကျွန်တော်ထပ်ပြောပါမယ် ရောမမှာပြည်ဝဲချက်၄ခုရှိပါတယ်။ဥပဒေစိုးမမှုပြန်ရဖို့အခြေနေတွေပုံမှန်တိုင်းဖြစ်ဖို့နဲ့အတူရှင်တွဲနေတိုင်းမှုစည်းပွားရေးပြန်ကောင်းဖို့ယူကော့ပွဲတွေပြုလုပ်ဖို့ဖြစ်ပါတယ်။ကတ်တလိုးနီးယားဒေသရဲ့ကိုယ်ပိုင်အုပ်ချုပ်ခွင့်အာဏာကိုဖွဲ့စည်းပုံပါပုံမှန်အတိုင်းပြန်လည်ဖည်ကြားဖို့ဆိုတာဥပဒေစိုးမမှုကြီးပြန်ရဖို့ဖြစ်ပါတယ်။အောက်တိုဘာ၁ရက်နေ့ကကတ်တလိုးနီးယားဒေသကိုတရားလွတ်လပ်တဲ့သမ္မတနိုင်ငံအဖြစ်စပိန်ကနေခွဲထွက်ထူထောင်ဖို့ ပြည်သူ့စစ်တပ်ခံယူပွဲကျင်းပခဲ့ခြင်းကစလို့စပိန်အစိုးရဟာလွတ်လပ်ရေးကြေညာမှုလို့ရမှန်သည့်ပိတ်ဆိုပြီးအခုနောက်ဆုံးကိုပိုင်းအုပ်ချုပ်ခွင့်အာဏာကိုဖယ်ရှားဖို့ကြိုးစားနေတာဖြစ်ပါတယ်